ဒီนิဆယ် let တင်ဆက်ပေးချင်တာကတော့ကိုမြထုံးရေးသားတဲ့ဘောမားရဲ့လူတက်ခြင်းဆိုတဲ့စောင်းပါပဲဖြစ်ပါတယ်အခုအချိန်ဂျန်ဖက်စစ်ကောင်စီရဲ့မြဝတီနဲ့ MRTV ကိုနားထောင်လိုက်ရင်အောက်ဆီဂျင်တွေကသားเสียရနေရာတော်မရှိရန်ကုန်ကအကြမ်းဖက်စစ်ကောင်စီဥက္ကဋ္ဌဆိုရင်အောက်ဆီဂျင်က2021ကုံအထိတောင်ရှိနေပါပြီ တခိုင်ဝင်းတို့ခင်ခင်ကြီးတို့ကိုမေးပြန်တော့လဲဆေးရုံတိုင်းကအောက်ဆီဂျင်နဲ့လူနာများကိုကုပေးနေပြီပေါ့တမ်မရိုကွာရန်တိုင်းစင်တာတွေကလည်းဖွင့်နေလိုက်တာတခုပြီးတခုရုတ်တရက်ကြည်ရင်တာယာလှပပြီးခမီဖွင်ပြူတူးတက်တဲ့နိုင်ငံတော်ကြီးပေါ့ဒီမတိုင်ငယ်ကလည်းဇော်မဲလုံးတို့ကပြည်သူတွေက energy ကိုမကြိုက်ဖဲအကျန်းဖတ်မင်းအောင်လိုင်းကဒါမဲပေးမဲအောင်လုတ်ခဲကြပါသေးတယ် ပြင်းချင်နေကိုကြည့်အောင်လူတယောက်ကိုဗစ်ဖြစ်တယ်မြို့내ကျဲမာကြီးဖုံးမကင်ဘူးအသက်ရှူကျက်လူစည်းယုံသွွားတယ်လက်မခံဘူးစေးယုံတခုပြီးတခုသွွားတယ်လက်မခံဘူးနောက်အောက်ဆီဂျင်ရှာရတယ်တန်းစီရတယ်နောက်လင်းကိုယ်လာခေါတော်တယ်ပြီးတော့သေးတယ်မရားကဆက်ဖြစ်နေပြီတုံးရဲ့အကြာမရားပါလိုက်သေးတယ် တီတော်တကြူဘိုးကသူတို့အိမ်မှာလူမကြံတော့ဘူးကံကောင်းလို့ဈေးရုံရောက်သူရှိတယ်လူနာတထောင်မှာတယောက်ဈေးရုံမှာလေဓာတ်အကုန်မိမ့်မိဖာသာဝေရတယ်သူတို့အပြင်မှာဆေးရတယ်ဆေးပညာပေါမောက်ခါဟောင်းနဲ့အလေကားမရဘူးဆေးမရလို့အောက်ဆီဂျင်ရလာဆိုတော့အောက်ဆီဂျင်လည်းဘူးလိုက်ဝေရတယ်အခုတေသူကရန်ကုန်မှာတင်တနေ့တထောင်ကြောပါတယ် ကြံဖက်စစ်ကောင်စီဆင်းလာတော့တတိုင်းပြည်လုံးနှရာမကြောပါဘူးဒေသူတွေကအောက်ဆီဂျင်မရလို့ဆရာဝန်နဲ့မတွေ့ရလို့မဟုတ်ပါဘူးအချို့ပက်ဆန်တတ်နိုင်သူတွေကနိုင်ငံသားကအမျိုးဆရာဝန်တမတော်တွေနဲ့မေးကုလို့ရပါလေဒါပေမဲ့ဟိုကအောက်ဆီဂျင်ပေးပါဆိုရင်အောက်ဆီဂျင်မရှိအသက်ကယ်စေးပေးပါဆိုရင်ဆေးဝယ်မရနဲ့တည်သွားကြတာပါယခုဖျားမှဆိုးလို့အာနာတိမ့်လိုက်တာ oxygen မှာတတိုင်းမီလုံပြတ်သွားတယ်လူတွေငတ်သွားတယ်တကြူစရာနေရာမရှိတော့ဘူးဒါကူအုတ်ချုပ်တတ်တဲ့စီမံခံ껫တတ်တဲ့သင်ရင်သင်ဟာစောက်ယူပါဒီလိုအုတ်ချုပ်မှုမျိုးနဲ့ NaN နှစ်ရွေးကောက်ပွဲမပြောနဲ့ဒီတက်မနိုင်ဘူးမှတ်ပါကိုဗစ်ကိုလက်လန်နေတာနိုင်ခဲ့ရင်အမေရိကန်နဲ့ရုရှားမှာကိုဗစ်ဖြစ်เสียမရှိပါဘူးဘောမရဲဆိုတာအမမတက်ရင်လူတက်တာနဲ့အတူတူပဲလို့ပြောပြရစီ ရှိတော်ပုံအောင်ရမယ်ရုံမာရက်ဆက်အချမ်းဖတ်စေဥစုမုတ်ချကြဆုံးရမယ်